ပြည်မျိုးကညာစိတ်ကိုကန္နာလန်အရာဝတီမြစ်ဘေးကိုရွှေမဲလို့တောင်းရှိသူတွေကပြောပါတယ်ကိုမင်းညိုကပြပို့ထားပါတယ်ခင်ဗျာအခုလက်ရှိညာစိတ်ဖွင့်ထားတဲ့နေရာကပြည်မျိုးမျိုးလည်းကောင်ဗိုလ်ချုပ်မျက်စိကြောက်ရုပ်ထိတ်ကနေကန္နာလန်ထိတ်ထိနေရာပေးပြီးခွင့်ပြုထားပါတယ်ဒီနေရာကရထားလန်ကားလန်စုံတဲ့နေရာလည်းဖြစ်နေပြီးလမ်းလဲကျပါတယ်ဒါကြောင့်ကန္နာလန်အေရီမြစ်ဘေးကိုရွှေ့ဖို့စီစဉ်ကြတာပါ။ညာစီလုတ်ဖို့အတွက်ကိုရကန္နာလန်ရဲ့နဲ့အေရီမြစ်ကြားထဲမှာအခုအဲ့နေရာကိုအကြမ်းမင်းယာထားတယ်။ဒါကလည်းလူယာထားတာကလည်းမြို့ကလွတ်တော်ကိုယ်စားလှယ်ဆိုတွေအဖွဲ့တွေကအဓိကဒီနေရာမှာလုတ်လိုက်လို့ရှိရင်ကန္နာလန်တာယာလှပမယ်။ပြည်မျိုးကမြို့သူမြို့သားတွေမြစ်ရဲ့အလှကောင်းကောင်းခံစားနိုင်မယ်။ပြီးရင်ပြည်မျိုးကိုရောက်လာတဲ့ခီးတွေတွေလည်းပြည်မျိုးကန္နာရဲ့အလှမြင့်အလှကိုခံစားပြီးတော့ကျမ်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေစားနိုင်ဖို့ရည်ရွယ်ပြီးတော့သူတို့လှုပ်ချင်တဲ့ဆန္ဒပေါ့လေဒီဟာကိုစီပင်ကပူပေါင်းပြီးတော့ဆောင်ရွက်ပေးတာပါအခုတက်မှတ်ထားတဲ့နေရာကိုမရွှေ့ခင်ကိုကန္နာလန်ချဲ့တွင်ဖို့ကန္နာလန်ကကျူးကျော်တွေကိုဖယ်ရှားဖို့အရင်ပြုလုပ်မှဖြစ်ပြီးပြီးတော့မှလုပ်ငန်းရှင်တို့ကိုဈေးပြိုင်စနစ်တစ်ခုခုနဲ့ချပေးပါလို့ဆိုပါတယ်အဲ့ဒီလုပ်ငန်းတွေစတင်ဖို့အတွက်ဘတ်ဂျက်1.3 billion တောင်းထားပြီးဖြစ်ကဘတ်ဂျက်ကျတာနဲ့စတင်လှုပ်ဆောင်တော့မှာလို့ပြောပါတယ်။ which စားတောက်ဆိုင်ဘေးနာကနေရာနဲ့ဘူကားမြောင်ကြားနေရာပေါ့။အဲ့ဒီနေရာကိုဒီညာသေးစီစဉ်မှုနေရာယာထားပါတယ်။ဒီနေရာကိုဘယ်လိုလုပ်မလဲဆိုရင်ဒါပုဂ္ဂလိကကုမ္ပဏီတွေနဲ့เนาะ beauty စနစ်နဲ့သွားမလား PPP နဲ့သွားမလားဆိုတာသူတို့တင်ပြလာတဲ့ proposal ပေါ့မူတည်ပါတယ်။ရေပုံကမြို့ကလူလူတွေနဲ့တော်တော်ကိုယ်တွေဆီဆိုတွေဌာနဆိုင်ရာတွေအကုန်လုံးဆောင်ရွက်ချင်တဲ့ပုံစံကတော့ဒီညာသေးလုပ်မယ်ဆိုရင်ခန်းခန်းနာနာဖြစ်အောင်ဒီပြည်မျိုးအဝင်သောသန်းစားလမ်းစုံမှာဆိုင်မုတ်ထောင်စိုက်မယ်ပြီးရင်ဒီနေရာကိုအချိန်တိုင်းတာပေါ့ညနေ2နာရီသို့မဟုတ်6 4နာရီလောက်မှာရင်မွန်ရဇုံဖြစ်တားမယ်ပြီးရင်ယခုစားရိုင်းဟောင်းလမ်းပေါ့ညာသေးလုပ်နေတဲ့နေရာထိတ်မှလည်းဆိုင်မုတ်တစ်ခုထောင်ပြီးတော့ကားပတ်ရဲ့နေရာကိုအဲ့ညာလောက်မှာထားမယ်လို့အကြမ်းမင်းရည်ရွယ်ထားပါလေ။ညာစီကန္နာလန်ကိုရွှေ့ပြောင်းဖို့အတွက်လက်တလောကန္နာလန်နဲ့ AR မြစ်ဘေးကနေရာတွေကိုဒေသခံပရိုက်တာအဖွဲ့တွေကကိုတူကိုရရှင်းလင်းခဲ့ကြပြီးအများသူကအပန်းဖြေစရာနေရာတွေပါထည့်သွင်းသွားဖို့စီစဉ်နေကြပါတယ်။ဒီကိစ္စတွေကိုအာဆီယံပြိုင်ပွဲမှဝင်ခဲ့အပြီးဆောင်ရွက်တော့မှာလို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကပြောပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။